ောင်းရော်တွေပါရှင့်ဆက်လက်တင်ဆက်ပေးမှာကတော့ပြည်ရင်းရဲ့စီးပွားရေးသတင်းမှာဒါကတော့နယ်ဘက်ကနေစက်သွန်နီတွေအဝင်နည်းနေတာကြောင့်ပဲစက်သွန်နီဈေးတွေတက်နေတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်အခုရပိုင်းအတွင်းမှာစက်သွန်နီကားတွေနယ်တွေဘက်ကနေဝင်လာမှုနည်းတာကြောင့်ပဲစက်သွန်နီဈေးကတက်နေတာဖြစ်တယ်လို့ဘရင်တော်ကုန်စည်တိုင်းကနေသိထားရပါတယ်ပါတယ်စက်သွန်နေဈေးကတော့ဒါအခုဇူလိုင်လ10ရက်ကစပြီးတော့ဈေးနဲ့ငယ်တဖြည်းဖြည်းချင်းဒါတက်လာတဲ့အနေအထားမှာဖြစ်ပြီးတော့အခုလက်ရှိအထိကိုပဲဒါကုန်စည်တိုင်းတွေမှာစက်သွန်နေတပိတ်တာကို100ကျပ်နီးပါးမြင့်တက်သွားတာပါစက်သွန်နေဈေးဟာအလွန်မြင့်တက်လာရင်အိန္ဒိယနယ်စပ်နဲ့တရုတ်နယ်စပ်ကစက်သွန်နေတွေဝင်လာနိုင်တဲ့အတွက်ကြောင့်ပဲစက်သွန်တူလောင်ထားတဲ့ကုန်သည်တွေအနေနဲ့စက်သွန်ဈေးကိုဈေးကစားတာမျိုးတွေမလုပ်စေချင်ဘူးဆိုပြီးတော့လည်းပြောကြားထားတာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်မြန်မာနိုင်ငံစက်သွန်နေစက်သွန်ဖြူနဲ့စဘိုးဆောင်တီးနံစိုက်ပျိုးထုတ်လုပ်တင်ဖို့ရောင်းချသူများအသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးခင်ဟန်ရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါရဲ့ရှင်။မနစ်ကအနေထားအရာကျွန်တော်ကြည့်ရတာတော့သွင်းတဲ့လူအကုန်ရှုံးသွားတာ။ရှုံးသွားတယ်ဆိုတာကဒီပြည်တွင်းမှာကတကယ်ရှားတာမဟုတ်ဘူး။နော်ဟိုကုန်တယ်တွေကဒီဟာကိုဈေးကစားခြင်းလို့ဒီဟာကိုဈေးမြောက်တဲ့အခါကျတော့တကယ်ဒီပစ္စည်းဝင်လာတဲ့အချိန်မှာသူတို့ပစ္စည်းထုတ်လို့မမီတော့မီတော့အဲ့ဒီပြည်တွင်းဈေးလည်းကြအဲ့ဒီတွန်းလာတဲ့ပစ္စည်းတွေလည်းဈေးကြအခုရှုံးကုန်တာအဲ့ဒါတွေကိုသင်္ကားစားယူစေချင်တာတကယ်ရှိနေရင်တင့်တော်တဲ့ဈေးတွေဆိုရောင်းတင်တာပေါ့ဟုတ်ကဲ့ပါစက်သွန်နီတွေကတော့အော်တိုဘာလလာဆန်းပိုင်းလောက်မှာအသစ်ပေါ်လာတာဖြစ်တာကြောင့်ပဲကုန်သည်တွေအနေနဲ့စက်သွန်နီကိုတင့်တော်တဲ့ဈေးနဲ့ပဲရောင်းချစေချင်ပါတယ်ဆိုပြီးတော့လည်းပြောထားမှုတွေရှိပါတယ်အစင်းပြန်လဲရောင်းချသူတွေအနေနဲ့ကလည်းစက်သွန်နီရဲ့လက်ရှိဈေးကဈေးအရန်မြင့်တက်သွားတာမျိုးမဟုတ်တဲ့အတွက်အခုဈေးထက်ဆက်ပြီးတော့မတက်စေချင်ဘူးလို့လည်းပြောထားမှုတွေရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဈေးရောင်းချသူပြည်သူတချို့နဲ့အရှင်မတချို့ရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်။အခုဒီနေ့ပေါက်ဈေးဆိုတော့ဒီ13-14လောက်တော့ရှိပါတယ်။အန်နီတို့လည်းဒီမှာတစင်းပြန်ရောင်းလာတာဆိုတော့လေ။အန်နီတို့အနေနဲ့ဒီဈေးလောက်ကတော့တက်တယ်ဆိုပေမဲ့လည်းတအားကြီးတော့မတက်သေးပါဘူး။အရန်ဝယ်ရတော့အခုဈေးလေးနည်းနည်းတက်သွားတော့နည်းနည်းပါသွားတာပေါ့။ပါပါတယ်အခုဒီလိုရာသီတွေကြတော့မိုးရင်းဘက်ကနည်းနည်းတော့အယောင်းဝဲအေးတယ်အရှင်းပြောရတော့ကျွတ်တော့တရာနဲ့တရာသေးအောက်ပဲကောင်းပါတယ်လူတိုင်းဝယ်စားနိုင်တာပေါ့တရာကျော်သွားတယ်ဆိုတဲ့ခါကျတော့အရှင်မတွေအတွက်ကတော့ဟိုသူတို့အတွက်ချွေချင်ချွေတားရတာပေါ့ကျွတ်တော့ကျမတို့အလက်စားလေးတွေပေါ့အလက်စားလေးတွေက10သားအောင်5လုံးလောက်ပါတဲ့ရိုးရိုးကျွတ်တော့ပေါ့မြစ်သားဆိုတာကတော့တာမန်ဈေးတွေမှမမြင်ဘူးဈေးကြီးတွေပေါ့ဟိုတယ်တွေဘာတွေမှတော့တုံးကြတာပေါ့နော်ရိုးရိုးကျွတ်တော့လေးကိုရှင်ပြောတရားအောက်ဆိုလို့ရှိရင်တော့မဆိုးပါဘူးစက်သွန်နေစရာဆိုရင်ပြီးခဲ့တဲ့နှစ်ကတော့တပိတ်တာကိုအမြင့်ဆုံးအနေနဲ့ငွေကျပ်4,600အထိရှိခဲ့ပေမဲ့ဒီနှစ်မှာတော့အဲ့လောက်ထိကိုပဲဈေးမတက်နိုင်ဘူးလို့လည်းသိရှိရပါတယ်စက်သွန်နေစားသုံးတဲ့သူတွေအနေနဲ့ကလည်းပြည်ပကစက်သွန်နေထက်ကိုပဲပြည်ရင်းကစက်သွန်နေကိုပို့ပြီးသဘောကျကြတဲ့အတွက်ကြောင့်ပြည်ပကစက်သွန်နေတွေဝင်လာခဲ့ရင်လည်းပြည်ရင်းစက်သွန်နေတွေအယောင်းကျသွားမှာမဟုတ်ဘူးလို့လည်းသိရှိရပါတယ်လက်ရှိမှာတော့ဘရင်နာကုန်စည်တိုင်းမှာစက်သွန်နေဈေးရဆိုရင်ဇူလိုင်လ10ရက်မှာတပိတ်တာကိုစက်သွန်နေအမျိုးအစားအလိုက်ကိုပဲပေါ့နော်ဒါ925ကျပ်ကနေ1235ကျပ်အထိရှိခဲ့တာဖြစ်ပြီးတော့အခုဇူလိုင်လ13ရက်နေ့ပေါ့နော်မနေ့ကအထိဆိုရင်တော့စက်သွန်နေတပိတ်တာကိုငွေကျပ်1000ကနေ1325ကျပ်အထိရှိနေရလို့လည်းသိရပါတယ်ရှင်ဟုတ်ကဲ့ပါအခုဆိုရင်တော့ပြည်ရင်းရဲ့စီးပွားရေးသတင်းပေါ့နော်စက်သွန်နေဈေးနှုန်းတွေကိုတင်ဆက်ခဲ့တာပါရှင့်